ဒီဇင်ရှင်နိုင်တွင်မှာအီရန်ဟာအစ္စရေးကိုတိုက်ခိုက်နိုင်ကြောင်းအမေရိကန်ထောက်လှမ်ရေးတွေကသတိပေးနေပြီဖြစ်ပါတယ်။အီရန်ဟာလာမယ့်20လနေ့ကနေ40လနေ့တွင်အစ္စရေးမျိုးကိုတိုက်ခိုက်တော့မယ်လို့အမေရိကန်ထောက်လှမ်ရေးဒီနေ့ကိုကိုဂါဘီဝေါ်စထရီးတ်ချာနယ်ကဖော်ပြပါတယ်။စီးရီးယားနိုင်ငံဒမတ်စကပ်မြို့တော်ရှိအီရန်ကောင်စစ်ဝင်ရုံးကို အေဘီတီယန်ကအစ္စရေးတို့ကလေကြောင်းကနေတိုက်ခိုက်ခဲ့တာကိုလက်တော့ပြန်နေနေတဲ့အစ္စရေးပြစ်မှတ်တွေကိုအီရန်ကတိုက်ခိုက်လိမ်မယ်လို့အမေရိကန်ထောက်လှမ်ရေးအကဲဖြတ်မှုများပြားကိုကိုဂါဘီအစ္စရေးကိုပြင်းထန်တဲ့ကြီးသတိပေးနေပါတယ်။ ဣရန်ကလည်းတကယ်လို့ကုလသမဂ္ဂလုံခြုံရေးကောင်စီကသာဒီကိစ္စနဲ့ပတ်သက်ပြီးအစ္စရေးကိုပြစ်တင်ရှုတ်ချမယ်ဆိုရင်မိမိတို့အနေနဲ့လက်တော့မြန်မှုစဉ်းစားအောင်မဟုတ်ဘူးလို့ပြောလာပါတယ်။ကုလသမဂ္ဂလုံခြုံရေးကောင်စီကအစ္စရေးကိုပြစ်တင်ရှုတ်ချဖို့လက်ဆောင်နေခဲ့ပါတယ်။ဣရန်ကောင်စစ်ဝင်ရုံးကိုအစ္စရေးကလေကြောင်းကတိုက်ခိုက်မှုကိုကုလလုံခြုံရေးကောင်စီကပြစ်တင်ရှုတ်ချတာမဟုတ်လို
တိုက်ခိုက်ခဲ့တာကိုတော့လုံခြုံရေးကောင်စီကကန့်ကွက်ရှုတ်ချတာမလုပ်နိုင်တာနားမလည်ပါဘူးလို့အီရန်ကပြောပါတယ်ပြစ်တင်ဂျာမနီနဲ့ဩစတြေးလျနိုင်ငံတို့အနေနဲ့လည်းကောင်စီဝင်ရောက်တိုက်ခိုက်မှုပေါ်ပြစ်တင်ကန့်ကွက်ဖို့လိုမယ်လို့အီရန်ကတောင်းဆိုပါတယ်အီရန်ကသာအစ္စရေးကိုလက်တော့မြန်တိုက်ခိုက်မယ်ဆိုရင်ဒေသတွင်းစစ်ပွဲကြီးတစ်ခုကျင်းပဖြစ်လာနိုင်တဲ့အတွက်နောက်နိုင်ငံတွေကအီရန်ကိုမတိုက်ဖို့နှားချနေပါတယ်အရှိအလေပိုင်းနိုင်ငံတွေအနေနဲ့လည်းအီရန်ကိုဖိအားပေးနှားချပြောဆိုဖို့အမေရိကန်စိုးရွားကလည်းတိုက်တွန်းနေပါတယ်အီရန်ကသာတကယ်တိုက်ခိုက်မယ်ဆိုရင်အီရန်နိုင်ငံတဲကိုအစ္စရေးကလည်းပြန်ဖုံးခြင်းမှတရားသလိုမဟာမိတ်အမေရိကန်ကပါပူးပေါင်းတိုက်ခိုက်မယ်အနေထားရှိနေပြီလို့အရှိအလေပိုင်းသတင်းတွေကဖော်ပြပါတယ်